မိမိမှရှိရင်ပြောဆုံးပဲကဘာကြီးကရက်တန့်သွားပြီလို့ဘာလို့လဲငါစကားများလို့လားမဟုတ်မိမိမှရှိရင်ငါစိတ်တွေရမ်းငြိမ်းနေလို့နောက်လေအမြဲတမ်းငါဘေးမှာရှိနေပြီနော်အမြဲရှိနေမှာပေါ့ကိုရဲ့ဆရာညီမကောင်းလေးကြိုက်ပြီးအမြင်အာရုံလေးဝါလာလို့ညီမစိတ်လေးစစ်စင်လို့ပါဆရာခုလက်ရှိဖြစ်နေတဲ့ကျမ်းမာရေးချင်းတွေအားလုံးကိုဒီမတန်းလေးထဲမှာဆရာကိုဖြစ်ပြီဆရာအကောင်းဆုံးအသေးသေးစစ်စစ်ပေးမယ်ပြောပဲဟိုမင်းရဲ့မငင်ချင်းပါငါတကယ်ရင်းနေစုံနေရအောင်ဒီဘက်လမ်းကြုံခဏဝင်လာလေတာကိုယ်ပြင်သွားရအောင်နော်ဟုတ်မယ်လေဘိုးစားသားလေးလောက်မယ်နော်ဟောလာပြေးကြရအောင်ဘာဖြစ်လို့လဲဘာလို့များအဲ့လိုဒီအဆင်ပြေရရှိလဲငါတို့တူရှင်နေနေကိုပြင်မစီရငါစိတ်တွေအရင်လုံးမဟုတ်တော့ဟုတ်အဲ့လိုပဲလေးလွတ်လိုက်တာမဟုတ်ဘူးငါတို့တူရှင်နေရပုံလာချက်စီရဒီလောက်နဲ့ပဲရက်လိုက်ကြရအောင်ဘာမင်းတို့အကောင်းဆုံးရှိနေပေးခဲ့တာပဲလေမင်းရဲ့အကောင်းဆုံးဆိုတဲ့အရာရငါ့ကိုအသက်ရှူချက်စီရအရင်ပြင်မနေပြီငါနဲ့ချစ်လို့လေအချစ်ဆိုအတက်ကိုပြောင်းလောင်ပေးထားဖို့တော့မဟုတ်အခုငါရှာတွေ့ဖို့အတွက်နစ်စီကခတ်သွားမှရတော့မဟုတ်ဆရာညီမကအချိန်ဘယ်လောက်ကြံသေးလဲဆရာခံမရတော့တော့လာပိုင်းတော့ပဲရှိတော့မယ်မင်းကလမ်းခွဲရတာကြောင့်ငါ့ကိုဖယ်ထုတ်ပြီးနင်တို့ကตายရနေဟုတ်လားမလို့ကနင်းထင်တယ်လို့မဟုတ်ဘူးငါထင်လို့မဟုတ်ရင်ပါလေဒီလောက်ထိရင်းနှီးရှိနေရတာပငယ်ချင်းဆိုရကောင်းနေတယ်လုံလောက်ပဲထင်နေရသူကငါတဘာတွေပိုးတာလဲငါမင်းတို့ကပူပစ္စည်းတစ်ခုဖြစ်သွားတယ်မင်းဘက်ကတွေးနေရအတွေးလေးဟာနင်တရုပ်ဆောင်တာတကယ်တော်တာပဲ
ခုံယူပါတယ်မင်းကအောင်နေနဲ့လိန်ညာနေတယ်လို့ကျေးဇူးပဲမင်းအခုတကယ်နားလည်သွားပြီ ရှင်းလားရှင်းပတိစားပြီလား လေဆရာပတိစားဖြစ်မယ်နော်ညလုံးကိုအချမ်းကြီးမဖွင့်နဲ့ဖြည်းဖြည်းပဲဖွင့်မယ်နော်စိတ်ကိုလျှော့တာအသက်ကိုမှန်မှန်ရှုဟုတ်ပြီနော်ခဏရှင်းတစ်ချက်ကင်ထားပြီပေါ့နော်ဟုတ်ကဲ့မူးတော့နောက်တာရှိလားမူးရင်ဆရာချက်ချင်းပြောနော်ဆရာစားဖြစ်နေပြီနော်စိတ်ကိုလျှော့တာဆရာမရတိုင်းလို့ညလုံးကျန်ကျန်တန်းမဖွင့်နဲ့နော်စိတ်ကိုလျှော့တာဖြည်းဖြည်းချင်းပေါ့ခင်ဗျားကျွန်တော်ရှိမှာဘာလို့တက်ပေါ်လာလဲကျွန်တော်ခင်ဗျားကိုမမြင်ချင်ဘူးတော့အခုဆေးရောဆင်းမယ်လေ ညီလေးစိတ်လျှော့နေကိုကခဏလေးတိချနားထောင်ညီလေးကိုတို့တစ်ချိန်လုံးအထင်လွဲနေခဲ့တာတွေကြောင့်အချိန်တွေကခုလိုဒီဖြစ်လာခဲ့ရတယ်ညီလေးအမှန်တရားကိုသိလာမှာပါမင်းဟာငါတို့သူများတွေမှာအချက်ခံရဆုံးလူသားပါမူးဒီလေးဒီစာကိုတေချာလေးနားယူပြီးမှဖတ်ပါဒီစာကိုဖတ်နေတဲ့အချိန်မှာမိုးဒီလောကမှာမရှိတော့ပါဘူးမိုးမှာခုလို့မရတော့တဲ့အုံနောက်ခင်စာနောက်ဆုံးအဆင့်ဖြစ်နေခဲ့တာကြာပါပြီမိုးအတွက်အချိန်မရှိတော့ဘူးဆိုတာသိလိုက်ရတဲ့နေ့ကစပြီမိုးမျက်လုံးတွေကိုယ့်အတွက်ပေးဖို့မိုးဆုံးဖြတ်ခဲ့ပါတယ်
ရာရဲ့တွေးကြုံနဲ့ခံမှန်းချက်တွေရဆိုအကျိတ်ရဲ့ကင်ဆာဆဲတွေကအုံနောက်ရဲ့အစိတ်ပိုင်းတော်တော်များများကိုပြန့်နှံ့သွားပြီဖြစ်တဲ့အတွက်ညီမရဲ့လက်ရှိအခြေအနေကနောက်ဆုံးအခြေအနေကိုရောက်နေပြီညီမဆရာစိတ်မကောင်းပါဘူး အဲ့ဒါဆိုရင်မမကျမလေးတော့ဘာလို့တင်လဲဆရာ ချမ်းရှိနေသေးတဲ့အချိန်လေးမှာညီမဖြစ်ချင်တဲ့အရာတွေညီမလုပ်ချင်တဲ့ဆန္ဒတွေဖြစ်အောင်လုပ်ပြီးအကောင်းဆုံးဖြတ်တမ်းပါ ဟုတ်ကဲ့ပါဆရာမမချင်နေတော့ဘောပေါ်ပါမမလေးဖြစ်နိုင်တခုလောက်ကိုနေပေးပါမယ်ဆရာမမအချင်းနေပြီလေမမချစ်သူမတည်အောင်လှုပ်ထားပေးပါဆရာ ကောင်းပါပြီဆရာတက်နိုင်ဆုံးကြိုးစားပြီးကူညီပေးပါမယ် ဟုတ်ကဲ့ပါဆရာ ဆရာကြောက်ခွင့်ပြုပါ ဟုတ်ကဲ့ပါဆရာဟောမင်းရဲ့မရင်ချင်းပါ ဟောငယ်တငယ်လေးနေစုံမရဘူး ဒီဘက်လမ်းကြုံခဏဝင်လာလေလား ဟောကိုယ်ပြင်သွားရအောင်နော် ဟုတ်မယ်လေဘိုးစားကလည်းလောက်ပါနော်ဆရာညီမရဲ့နောက်ဆုံးချိန်တော့တစ်ခုခုပြင်ဆင်ခြင်းနဲ့ညီမအခြေအနေကိုလည်းညီမအသိဆုံးပါဆရာဒါကြောင့်ညီမမရှိတော့တဲ့အချိန်မှာညီမချစ်သူတို့လက်ချီပါလေးလှုပ်ခဲ့ပေးခြင်းနဲ့ဆရာ ကောင်းပါပြီညီမဆရာညီမရဲ့စိတ်ထားကိုလေးစားပါလေဆရာတက်နိုင်ဆုံးကြိုးစားဆောင်ရွက်ပြီးကူညီပေးပါမယ် ကျေးဇူးတင်ပါတယ်ဆရာညီမမရှိတော့တဲ့အချိန်မှာညီမမျက်လုံးတွေကနေတဆင့်ဒီလောကကြီးကိုဆက်မြင်စေခြင်းတည်းရဲ့ဆရာခုတော့ညီမဆက်ရည်တော့ပါမူတည်ရတော့မှာကိုတာတီလက်မခံနိုင်ဖြစ်ပြီးကိုဘဝကိုဖျက်ဆီးပြမှာမူတည်ဒါကြောင့်ကိုမိုးမုန်းတော့ရက်ဆက်တဲ့စကားတွေနဲ့ထမင်းလန်းခွဲခဲ့တာပါမိုးကိုခွင့်လွှတ်ပါနော်အခုတော့ကိုချစ်တဲ့ကင်မရာလေးနဲ့လောကကြီးရဲ့အလားပါတွေကိုမိုးဝစားကိုကဆက်ပြီးကြီးစုဆောင်ရှောက်ပေးပါမိုးအမြဲတမ်းကိုနဲ့အတူတူရှိနေမယ်နော်